SCB Foundation အဖွဲ့အစည်းဟာမြေပေါ်မြေအောက်လေတဲ့ရေတဲ့အထိလူသားတွေအတွက်အန္တရာယ်ရှိတဲ့သဘာဝလုံးပရလောကသားတွေကိုလိုက်လံရှာဖွေဖမ်းဆီးနေတဲ့အဖွဲ့ဖြစ်ပြီးစိတ်ကူးနဲ့တောင်မှန်းဆလို့မရတဲ့အထူးအဆန်ပရလောကသားများစွာကိုလည်းတွေ့ရှိခဲ့ကြပါတယ်။ဒီတော့တချို့သောတင်မောသားတွေပြောတတ်ကြတဲ့ပင်လယ်သမုဒ္ဒရာတွေကတွေ့ကြုံရတဲ့ထိတ်လန့်စရာအဖြစ်ပြက်တွေဟာလည်းအထူးဆန်တော့မဟုတ်ပါဘူး။တကယ်တော့လည်းကျွန်တော်တို့လူသားကမ္ဘာဟာမမြင်ရတဲ့ပရလောကသားတွေပြည့်နှံ့နေတဲ့ပင်လယ်ပြင်မှာရွက်လွင့်နေတဲ့လှေတစ်စီးနဲ့တူပါတယ်။ကျွန်တော်တို့ရဲ့အနီးအနားပတ်ဝန်းကျင်မှာလည်းမမြင်ရတဲ့ပရလောကသားတွေရဲ့လှုပ်ရှားမှုအငွေ့အသက်တွေကိုခံစားသိရှိရတဲ့အချိန်တွေလည်းရှိနေပါတယ်။ဒါပေမဲ့လည်း SCP Foundation အဖွဲ့အစည်းကတော့ကျွန်တော်တို့တာမန်လူတွေလောက်တော့မယိုးဆင်ပါဘူး။သူတို့ကျင်းလေတဲ့နေရာတွေဟာပရလောကသားတွေဖြစ်ပြီးနက်နက်ရှိုင်ရှိုင်ဝင်ရောက်ပတ်သက်နေတဲ့အဖွဲ့အစည်းလို့ဆိုနိုင်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်းများစွာအကြာကပြင်သစ်နိုင်ငံအနောက်တောင်ပိုင်းမှာရှိတဲ့ Accrochin ကျွန်းဆွယ်မှာထူးဆန်းတဲ့အရာတစ်ခုစတင်ဖြစ်ပေါ်ခဲ့ပါတယ်။လာပညာတညာမှာထူးဆန်းတဲ့ရွက်လေတစ်စီးဟာအဲ့ဒီကျွန်းမှာသူ့အလိုလိုပေါ်လာခဲ့တာပဲဖြစ်ပါတယ်။ဒီလှေပုံစံဟာလည်း19ရာစုခေတ်လောက်တုန်းကလူသားတွေအသုံးပြုအများဆုံးလှေအမျိုးအစားပဲဖြစ်ပါတယ်။ Accrochin ကျွန်းဆွယ်ကနေဘယ်သူမှမပါတဲ့ရွက်လေဟာရွက်လင်းလာခဲ့တာကိုပထမအဆုံးတွေ့ရှိခဲ့သူကတော့အသက်ကြီးကြီးတန်ခါးတဲ့တဦးပဲဖြစ်ပါတယ်။အဲ့ဒီအဖိုးဟာသူ့စီရွက်လွင့်လာတဲ့ရွက်လေကိုကျင်းပုံမှန်လှေတစ်စင်းမဟုတ်မှန်သိရတာကြောင့်ရှောင်မိုးအတွက်စ조사ခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့လေဟာဘလို့မှလမ်းကြောင်းပြောင်းလို့မရပဲဒီအတိုင်းဆက်ပြီးရှိနေခဲ့ပါတယ်။ဒီလိုနဲ့မိနစ်ပိုင်းအတွင်းမှာပဲအဖိုးနဲ့အတူငါဖန့်လေဟာလည်းပင်လယ်ရေအောက်ကိုအပြင်းနဲ့အားတစ်ခုကဆွဲချသွားခဲ့ပါတော့တယ်။ဒါပေမဲ့လည်းရေကူးကျွမ်းကျင်တဲ့အဖိုးကအသက်ငယ်လေလုံးကိုရေပေါ်ကိုတင်နိုင်ခဲ့ပြီးလေလုံးရဲ့အပြူပြီးကူးခတ်လာနိုင်ခဲ့ပါတယ်။ကံကောင်းစွာပဲမသေးကံမရောက်တဲ့အဖိုးဟာအပန်းဖြေခီးထွက်လာတဲ့လှေတစ်စီးကကဲတင်နိုင်ခဲ့ပါတယ်။အဲ့ဒီနောက်တော့အဖိုးဟာသူတွေးကြုံခဲ့ရတာတွေကိုပြောပြပြီးမယ်သူပြောပြတဲ့ထူးဆန်းတဲ့လေကိုဘတော်မှမတွေ့ရတော့ပါဘူးဒီလိုမျိုးထူးဆန်းတဲ့ရွက်လေဟာကျွန်းစုနဲ့1ကီလိုမီတာအကွာဝေးမှာသူ့အချိန်ရောက်တိုင်းအလိုလိုရေပေါ်ကိုပေါ်လာလေလဲရှိပါတယ်သူပေါ်လာပြီးဆိုရင်ပဲသူ့အနီးအနားကလေတွေဟာထိမ့်မရတော့ပဲရက်သွားပြီးမကြခင်မှာပဲရေအောက်ရောက်သွားကြရပါတယ်ဒီတော့ဘယ်ကမှမသိရပဲသူ့အချိန်တိုင်းပေါ်ရောက်လာတဲ့ဒီလေဟာပုံမှန်မဟုတ်ဘူးဆိုတာတော့သိကြနေပါတယ် SCP Foundation အဖွဲ့ကလည်းဒီရွက်လေကို SCP 5987လို့သတ်မှတ်ပေးထားပါတယ်ဒီလေပေါ်လာပြီဆိုရင်မဲ့သူနဲ့3ကီလိုမီတာအကွာမှာရှိသမျှလေတွေဟာကုန်းမောရောက်သွားတဲ့လေတွေလိုမျိုးဘလို့မှလှုပ်လို့မရအောင်ဖြစ်သွားခဲ့ကြပြီးရေအောက်ကိုဆွဲချခြင်းခံရပါတယ်။သူကြောင့်ရေအောက်ကိုရောက်သွားတဲ့လေတွေလည်းများလာခဲ့ပြီးအသက်ဆုံးရှုံးမှုတွေလည်းများလာတာကြောင့် Foundation အဖွဲ့ကအဲ့ဒီလေကိုအစားဖြောက်ပြင်မဲ့နီလန်ရှားခဲ့ကြပါတယ်။ဒီတော့သူစိတ္တပညာရှင်တွေဟာလည်းအစည်းအဝေးထိုင်ပြီးဘလို့လုပ်ကြမလဲဆိုတာကိုစတင်ဆွေးနွေးခဲ့ကြပါတယ်။2019ခုနှစ်ဇန်နဝါရီလ1ရက်နေ့မှာတော့ SCP Foundation မှာရင်းငုပ်သင်းမော့ဟာကပ်တိန်ဒိုမာကဦးဆောင်ပြီး Accrochin ကျွန်းဆွယ်ကိုခုံမောင်းလာခဲ့ကြပါတယ်။မကြခင်မှာပဲ SCP 5987ရဲ့အနီးကိုရောက်ရှိလာပြီးဆိုရင်ပဲဒီရင်းငုပ်သင်းမော့ရဲ့ဆက်သွယ်ရေးစနစ်တွေပျက်စီးသွားပြီးသင်းမော့ဟာလည်းရေရောက်ကျမ်းမြင်မှာပဲရပ်တန့်သွားခဲ့ပါတယ်။ဒီရေငုပ်သင်းမော့ရဲ့ဆက်သွယ်ရေးစနစ်ကိုလည်းစ조사ပြုပြင်ခဲ့ပြီးနောက်ဆုံးမှာတော့ရေငုပ်သင်းမော့ချိုးရင်းသွားတဲ့အကြောင်းကိုစကန်ကိုဆက်သွယ်သတင်းပေးပို့နိုင်ခဲ့ပါတယ်။ဒီဆက်သွယ်ရေးစနစ်ကိုပြန်လည်ပြုပြင်နိုင်ခဲ့တာကြောင့်ရေငုပ်သင်းမော့ဟာ SCP 5987ရဲ့ထိန်းချုပ်မှုကနေပြန်လည်လွတ်မြောက်လာခဲ့ပါတယ်။ပထမအဆင့်ကမအောင်မြင်တာကြောင့်ဘယ်လိုဆက်လုပ်မလဲဆိုတာနောက်ထပ်ဆွေးနွေးခဲ့ကြပြီးနောက်တစ်ကြိမ်သွားရောက်စစ်ဆေးခဲ့ကြပြန်ပါတယ်။ဒီဒီချိန်မှာတော့ပင်လယ်ကျမ်းမြင့်မှာပြတ်ကျနေတဲ့ရွက်လီဟောင်းတစ်စီးကိုတွေးခဲ့ရပါတယ်။ကပ်တိန်ဟာရင်ငုပ်သင်းမော့အဖွဲ့ကိုခေါ်ပြီးပင်လယ်ကျမ်းမြင့်မှာရှိတဲ့လှေကိုသွားရောက်စစ်ဆေးခိုင်းခဲ့ပါတယ်။နင်းမြုပ်နေတဲ့လှေမှာလူအယိုးစုတစ်ခုကိုတွေ့ရပြီးအယိုးရုပ်ကျွင်းတစ်ခုကတော့ထူထူခြားရေသူမတစ်ကောင်လို့ယူဆရအောင်ခန္ဓာကိုယ်အောက်ပိုင်းဟာတဆက်သေးဖြစ်နေတာပါ။လူအယိုးရဲ့တနေရာထဲမှာအတူရှိတဲ့ရေသူမအယိုးကိုလည်းဆဲယူခဲ့ကြပါတယ်။ဒီအယိုးကိုကျိုးနဲ့ဆွဲလာခဲ့ကြပြီးရင်ငုပ်သင်းမော့စတင်ရွေလျားတဲ့အချိန်မှာတော့ခန္ဓာလေးအတွင်းမှာတွေ့ရတဲ့ပင်လယ်ကျမ်းမြင့်ကရွက်လီဟာပျောက်ချင်းမလားပျောက်သွားခဲ့ပါတယ်။ဒီတော့ဒီလေဟာဘယ်ကနေဘလို့ပေါ်လာပြီးဘယ်ကိုရောက်သွားသလဲဆိုတာပညာရှင်တွေအတွက်အုံနောက်ချောက်စရာဖြစ်လာခဲ့ရပါတယ်။အဲဒီရွက်လေကို SCP 5987လို့သတ်မှတ်ခဲ့တာကြောင့် SCP 5987နဲ့အတူတွေ့ခဲ့ရတဲ့ရေသူမအယိုးကိုတော့ SCP 5971လို့သတ်မှတ်လိုက်ပါတယ်။စကန်ကိုပြန်ရောက်လာပြီးဆိုရင်ပဲပညာရှင်တွေဟာရေငုပ်သင်းမော့တည်လာတဲ့ရေသူမအယိုးကိုစတင်သုတေသနလုပ်ကြပါတယ်။လေးလာတွေ့ရှိချက်အရကတော့ရေသူမအယိုးလိုယူဆရတဲ့ဒီအယိုးဟာလွန်ခဲ့တဲ့နှစ်ပေါင်း200လောက်က19ရာစုခေတ်ကပြင်သစ်ရွက်လေတွေရဲ့အရှိပိုင်းမှာရေသူမပုံတက်ဆင်ခဲ့တာကိုခေတ်စားခဲ့ဘူးလေဆိုတာတမိုင်းရာစုနဲ့အရာလေးလာတွေ့ရှိခဲ့ပါတယ်။
ဒါပေမဲ့လည်း SCB 5987နဲ့အတူတွေ့ခဲ့ရတဲ့ရေသူမပုံကတော့တခြားလေတွေမှာတက်ဆင်ခဲ့ကြတဲ့ရေသူမနဲ့မတူပဲထူးခြားနေပါတယ်။သူနဲ့1ကီလိုမီတာပတ်လည်မှာရှိတဲ့လေတွေကိုလည်းထိန်းချုပ်ထားနိုင်ပြီးရေအောက်ကူရဲ့ဆွဲချလေးရှိပါတယ်။တက်တိုက်ဆဆိုင် Foundation အဖွဲ့ရဲ့လေဝက်ဖိုင်တွေတစ်ခုမှလည်း SCB 5987နဲ့ပတ်သက်တဲ့မှတ်တမ်းတစ်ခုကိုထူးထူးဆန်းဆန်းတွေ့ခဲ့ကြရပါတယ်။အဲ့ဒီမှတ်တမ်းရဲ့ဖော်ပြချက်အရဆိုရင်တော့ SCB 5987ဟာလူသားခန္ဓာကိုပုံစံနဲ့တူတဲ့တရေတကောင်ဖြစ်ပါတယ်။သူ့ရဲ့မူရင်းအစကတော့နာမည်ကြီးပြင်သစ်လှေတစည်းရဲ့ကပတိန်တယောက်ဖြစ်ပြီးသူ့ကိုဖမ်းမိတဲ့သူကိုပေါင်တောင်းပေးမယ်လို့လည်းစွန့်ဝေထုတ်ခံထားရသူဖြစ်ပါတယ်။ဒါပေမဲ့လည်းသူဟာတမန်လူတရားမဟုတ်ပဲ SCB တကောင်လို့မှတ်တမ်းထဲကနေဖော်ပြနေပါတယ်။ပြင်သစ်ကပတိန်ရဲ့အစွမ်းတစ်ခုကသူ့ရဲ့လှေရဲ့လမ်းကြောင်းပေါ်သွားနေတဲ့လှေတွေကိုအဝေးကနေလမ်းကြောင်းပြောင်းပြစ်နိုင်စွမ်းရှိတာပဲဖြစ်ပါတယ်။ဒီလိုမှမလုပ်ရင်လည်းရှေကလှေကိုမလုံမရရက်တန့်သွားစေပြီးမီးလောင်ပြီးရေထဲကိုနစ်မြုပ်သွားစေနိုင်ပါတယ်။နောက်ပြီးသူ့ရဲ့အစွမ်းဟာတချို့သောလှေတွေကိုကြတော့လေအချိန်နဲ့ကြောက်ဆောင်တွေကိုဝင်တိုက်ပြအောင်လုပ်တတ်ပါသေးတယ်။ဒီလိုအစွမ်းရှိတဲ့ကပတိန်ကိုပြင်သစ်ဘရင်ကလည်းအထူးမျက်နှာသာပေးပြီးစစ်တပ်ကိုတော့အုပ်ချုပ်စေခဲ့ပါတယ်။အဲဒီနောက်မှာတော့ကပတိန်ဟာရန်ပန်းနိုင်ငံတွေရဲ့စစ်တပ်တုံးလှေပေါင်း200ကျော်ကို10နှစ်အတွင်းမှာသိမ်းယူနိုင်ခဲ့ပါတယ်။1812ခုကထုတ်လုပ်ခဲ့တဲ့ပြည်သူသတင်းစာတစ်စောင်မှာထူးဆန်းတဲ့သတင်းဆောင်မတစ်ပုဒ်လည်းပါလာခဲ့ပါတယ်။အဲဒီသတင်းမှာတော့ရေတက်လှေဟာကပတိန်ဒန်းစီရဲ့ရွက်လှေနဲ့ပပင်းတိုးခဲ့တယ်လို့ဆိုပါတယ်။ရေတက်ဟာသူ့ရဲ့ရှေ့မှာတရွေ့ရွေ့သွားနေတဲ့ရက်လှေတွေကိုတွေ့ရပြီးအော်ဟေးနှုတ်ဆက်ခဲ့ပြီးမဲ့တစ်ဖက်လှေကပါအတန်းမှမတုံ့ပြန်ခဲ့ပါဘူး။လေပေါ်မှာလေလူတယောက်ကိုမှမတွေ့ရတာကြောင့်ရေတက်ဖို့လည်းအံ့ဩသွားခဲ့ရပါတယ်။တခုဖြစ်တဲ့လှေလားလို့ဆိုရအောင်လေ။အော်ဟစ်ကူညီတောင်းတမျိုးမချရပဲကြက်သိမ်းထားခြင်းစရာကောင်းအောင်တိတ်ဆိတ်နေခဲ့ပါတယ်။ဒီရွက်လေဟာပျက်စီးတာမျိုးတစုံတရာမတွေ့ရပဲအကောင်တိုင်းသစ်လွင်နေသေးပါ။ဒေဂျာရာကတော့ဒီလေဟာအရခွန်ကျုံးကနေထွက်လာတဲ့လှေဖြစ်ဖို့များပါတယ်။ရေတက်ဖို့ဟာလေတပည့်တယောက်ကိုခေါ်ပြီးတိတ်ဆိတ်လွန်လာတဲ့ဒီရွက်လေကိုမတင်ငါဖြစ်ပြီးတက်ပြီးကြည့်ခဲ့ပါတယ်။လေပေါ်ရောက်ပြီးဆိုရင်ပဲတွေ့ရတဲ့မြင်ကွင်းကြောင့်လက်ပြလွင်မတက်ခြောက်ခြားသွားခဲ့ကြပါတယ်။ဘာကြောင့်လဲဆိုတော့လှေရဲ့ကုန်းဘက်မှာသွေးတွေနဲ့ပြေးနံနေပြီးဒီလောက်များတဲ့သွေးတွေဟာအနည်းဆုံးလူ90လောက်အသက်ခံထားရတယ်လို့ယူဆရပါတယ်။အဲဒီနောက်မှာတော့ရေတက်ဖို့ဟာတခြားနေရာကိုလှည့်ပတ်ကြည့်တော့လဲတင်းမော်ရဲ့ရွက်ဖြင့်ကျိုးမှာတွဲလောင်းတည်နေတဲ့လူတွေကြမ်းမြင်မှာလဲရေစစက်တက်ဖြတ်ခံထားရတဲ့အလောင်းတွေကိုတွေ့ခဲ့ရပါတယ်။ရေတပ်ဖို့ဟာလည်းဒီအလောင်းတွေကိုကြည့်နေတော့လှေပေါ်ကအမြောက်တွေဟာသူ့လိုလှည့်ပြီးကပတိန်ကိုချိန်ပြီးပြစ်လိုက်ပါတယ်။ဒါကြောင့်ကပတိန်လည်းလွန့်ထွက်သွားပြီးရွက်တိုင်းမှာလက်ကားရနဲ့တေးသွားခဲ့ရပါတယ်။ထူးဆန်းတာကသူ့ရဲ့လက်နက်ဖန်နဲ့ခြေထောက်တွေကိုဓားတွေနဲ့ထိုးဆခြင်းခံထားရတာပါ။ရေတပ်ဖို့လိုနှစ်ယောက်ဟာတခြားနေရာတွေကိုလိုက်ကြည့်ရင်သွေးဆိုးနေတဲ့စားရွက်စားတမ်းတွေကိုလည်းတွေ့ရပါတယ်။အဒီလေပေါ်မှာဘာတွေဖြစ်သွားသလဲဆိုတာကလည်းစဉ်းစားရခက်စေပါတယ်။မိစားတကောင်ကောင်ကလေပေါ်ကလူတွေရဲ့စိတ်ကိုထိန်းချုပ်ပြီးအချင်းချင်းတက်ဖြတ်တာမျိုးလူတော်ဆိုနိုင်ပါတယ်။ရေတက်ဘိုးတို့နှစ်ယောက်ဟာလည်းလေပေါ်ကနေသူတို့လေဘက်ကိုပြန်ကူးလာခဲ့ကြပြီးထိတ်လန့်စရာကောင်းတဲ့ရွက်လေကိုမီးရှို့ဖျက်ဆီးခဲ့ပြီးဒီအကြောင်းကိုလည်းဘသူကမှမပြောဖို့လျှို့ဝှက်ထားခဲ့ကြပါတယ်။ဒီလိုနဲ့ဒီသတင်းကိုအားလုံးမင်းမပြပြဖြစ်သွားခဲ့ကြတော့2019ခုနှစ်မှာပဲဒီလေအကြောင်းဟာအသစ်တစ်ဖန်ပြန်ပြီးအသက်ဝင်လာခဲ့တာပါ။အဲ့ဒီလေကိုလည်း SCB 5987လို့သတ်မှတ်ခဲ့ကြတာဖြစ်ပါတယ်။ပညာရှင်တွေရဲ့ယူဆချက်အရကတော့ဒီ SCB 5987ဟာပြင်သစ်ကပတိန်ဒန်းဆက်ရဲ့လေဖြစ်မယ်လို့လည်းဆိုပါတယ်။ဒါပေမဲ့အန်အောစီယာကောင်တာကရေတက်အဖွဲမီးရှို့ဖျက်ဆီးခဲ့ပြီးသားရွက်လေဟာဘာကြောင့်အကောင်တိုင်းပြန်ပေါ်လာရတယ်လဲဆိုတာပါ။နောက်ပြီးရေအောက်ကနေတည်လာတဲ့ SCB 5971ရေသူမကိုတော့ SCB 5987နဲ့တူတဲ့လေတစည်းကိုဖန်ပြီးပြီးလေဦးမှာတက်စင်က Foundation အဖွဲ့ရဲ့ Area 34မှာထိမ့်သိမ်းထားလျက်ရှိပါရယ်။အဲဒီအဆောင်ကိုစောင်းတဲ့အဆောင်တွေဟာလည်းမကြာခဏအခန်းထဲကနေတချင်းတန်တွေထွက်လာတာမျိုးကြားရလိမ့်ရှိတယ်လို့ဆိုပါရယ်။ဘသူဆိုနေတာလဲအခန်းထဲဝင်ကြည့်တော့လဲလူတယောက်ကိုမှမတွေ့ရပါဘူး။ဒီတော့ရေကန်ထဲမှာလှည့်လည်နေတဲ့ SCB 5971ကပဲဘသူမှမရှိတဲ့အချိန်တွေမှာတချင်းဆိုနေတယ်လို့ယူဆရပြန်ပါရယ်။ဒီရွက်လေငယ်ဟာကန်ထဲကရေပင်ပေါ်မှာလှဲလေနေတဲ့မြင်ကွင်းကတော့ပင်လယ်ပြင်ကြီးမှာရွက်လေနေတဲ့ရွက်လေတစီကိုမြင်ကွင်းအသေးစားနဲ့မြင်လိုက်ရသလိုစိတ်ကိုလည်းအေဂျင်စေပါရယ်။ဟုတ်ကဲ့ပါကျွန်တော်အခုတင်ဆက်ပေးခဲ့တာတွေကတော့ SCB 5987ရဲ့အကြောင်းပဲဖြစ်ပါရယ်။ဒီတော့ပရိသတ်တို့အနေနဲ့လည်းတစေသိမ်းမော်ကြီး SCB 5987နဲ့ပတ်သက်ပြီးထင်မြင်ယူဆချက်လေးတွေရှိခဲ့မယ်ဆိုရင်လည်းခေါမန်မှာပါဝင်ဆွေးနွေးပေးသွားဖို့တောင်းဆိုရင်းဒီကနေ့စီစဉ်လေးကိုတော့ကျွန်တော်တင်ရမှာပဲအဆုံးသတ်လိုက်ပါရယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။